Now, the loan agent of life to my baby, did the loan which I may at all, who better loan with Waji Jarab, no? The not in a internet job killing. Aluming lava. Who better like jar at Hilo, the bed line, the mobile data and a young light lava. So, aluming lava. ဘယ်ကလိုင်းကြရတဲ့ထင်လို့ဒီဘက်ကနေလိုင်းပြောင်းလိုက်တာပါအားလုံးမင်္ဂလာပါအဲ့တော့လိုင်းကြရဲဆိုတော့ကနှစ်မျိုးဖြစ်နိုင်ပါတယ်ကျွန်တော်ကဒီ ဒီကဒီ orchestra ဒီကိုယ်ရဲ့နေညနေပိုင်း live show ပါအခုဒီအခုလိုင်းကပိုကြည်လာစောစောလိုင်းကကြာနေတာလားအခုကပိုပြီးတော့ပိုပြီးတော့ပြောလို့ကောင်းပါတယ်ထင်တယ်ဒါဆိုရင်တော့ကျွန်တော်အိမ်ကအင်တာနက်ရောက်ဖြစ်လိမ့်မယ်အဲ့တော့ဘယ်ဝိုင်ဖိုင်ကသူတို့ဖြစ်လို့ကျွန်တော်မိုဘိုင်းဒေတာကိုပြောင်းလိုက်တာပါအဲ့တော့အားလုံးမင်္ဂလာပါအဲ့တော့စောစောကကျွန်တော်ပြောတဲ့အတိုင်းပဲဒါ ဒီဖြစ်နေတဲ့ဒီအဓိကကတော့ဒီရွှေ့ပြောင်းလာတဲ့လူတွေကိုတာဂက်ထားတာပေါ့အဓိကကတော့နိုင်ငံရေးရွယ်ချက်နဲ့ရီဖော့မ်ပါတီကနေပြီးတော့သူတို့ဒီသူတို့ပါတီကိုပို့ပြီးထောက်ခံမှုရရှိအောင်ပြန်လဲလှုပ်ဆောင်သွားမယ်ပြန်လဲလှုပ်ဆောင်မယ်ဒါလှုပ်ဆောင်ချက်ပါအဲလှုပ်ဆောင်ချက်ဖြစ်တယ်အဲ့တော့ယူကေမှာရှိတဲ့ဒီဟိုယူကေမှာရှိတဲ့သူဒီမူရင်းလူတွေကလည်းဒါကတော့ကြားထဲမှာတော့ ပြောချင်တာကဥပဒေအရတော့ဒီဥပဒေအရတော့ဒါအလုံးကိုတန်းတူခံစားရမှာပေါ့ဒါပေမဲ့လည်းအမြဲတမ်းဒီလုံဆောင်တဲ့နေရာမှာဒီနိုင်ငံရေးသမားများရဲ့ဒါဒီ policy ပေါ့နော်သူတို့ရွေးချယ်တဲ့ policy ပေါ့မှာဒါကတော့ပြည်သူတွေကိုဒါဒါလိုက်ထိခိုက်တာမျိုးတော့ဖြစ်လာတာပေါ့နော်ဒီထဲမှာမှ ဘယ်လိုပြောမလဲဂျင်းထဲမှာရှိနေတဲ့ကိစ္စရက်တွေကဘွားကနေပေါ်လာပြီးတော့ဒီဥပဒေကိုစန့်ကျင်တဲ့လှုပ်ဆောင်မှုတွေဖြစ်တော့အခုတရားရုံးမှာရောက်ရှိကြတဲ့လူတွေလည်းမျက်ရည်တွေကျပြီးတော့ဟိုသူတို့ဒီတောင်သားတွေရတဲ့ပုံစံတွေငယ်အခုထောင်တွေကျခံနေရပါတယ်အဓိကကတော့ဒါမျိုးကိစ္စကတရားဥပဒေစိုးမိုးမှုကနေပဲထိမ့်သိမ်းနေတာပါအဲ့တော့ ကိုကစိတ်လူလက်ရနဲ့သွားလိုက်တဲ့ခါကျတော့အခုထောင်ကို၃နှစ်ကြာတယ်တချို့လည်းအဲဒီထောင်တွေကြာတယ်ဆိုတော့ဒီကိစ္စကဟိုဘယ်လိုမှဟိုဘယ်လိုပြောမလဲသူတို့တောင်းတရကြတာပေါ့နော်အဲ့တော့အကောင်းဆုံးကတော့တရားဥပဒေစိုးမိုးမှုရှိဖို့ပဲလိုအပ်တာပါအမေရိကန်နိုင်ငံရဲ့ရွေးကောက်ပွဲမှာတော့ဒီမက်ဆာဒီဒီ We are not going back. I don't know jump yam table. I don't know now jump yam table. Daddy, a goody, Democratic, yeah, the Kamala Harris, net, the Wallace, do ye, you got way, future them. We are not going back. Narodi, now jump yam a little. Georgianaga, Donald Trump, let him go now to Anna Tamabin. ပြီးတော့ငါတို့ဘွားကိုရှေ့လျှောက်သွားမယ်ငါတို့အနာဂတ်အတွက်ပဲငါတို့စဉ်းစားမယ်ငါတို့အနာဂတ်မှာဘာလုပ်တင်လဲဘာဖြစ်ချင်လဲကိစ္စကိုပဲပြောမယ်တကယ်လို့ငါတို့ကဒေါ်နယ်ထရန့်ကိုတာအနာပေးလိုက်ရင်နောက်ကြောင်းပြန်လဲမယ်ငါတို့ဖြစ်ဖို့များတာကကျွန်တော်ဒီတယ်လီကွန်ပျူတာကဒီကွန်ပျူတာကအိမ်က Wi-Fiနဲ့သုံးတာဝိုင်ဖိုင်ကလိုင်းကြတာဖြစ်နိုင်တယ်ဒါကြောင့်ကျွန်တော်မိုဘိုင်းတယ်လီဖုန်းကိုပြောင်းလိုက်တာ Wi-Fi မဟုတ်မိုဘိုင်း အင်တာနက်ကိုသုံးပြောင်းလိုက်တာ We are not going back to the three Jordan Bono. Mrs. Kimla Harris, we are three Jordan. Da Rida, Ruya Campbell, three Jordan. Oma Donald Trump will be on Donald Trump and Atomic Sanga project.
ပြောချင်တာကဒီဒီပြည်သူအတွက်အလုံးလုံးတဲ့လူကိုဆိုရှယ်လစ်ဆိုပြီးတစိကတ်တာပေါ့လစ်ဘရယ်ဆိုပြီးတစိကတ်တာပေါ့အဲ့တော့ချမ်းသာတဲ့လူတွေအတွက်အလုံးလုံးတာကိုတော့ဒီလက်ရသမားတွေရဲ့ပုံစံနဲ့ဒါတစိကတ်တာပေါ့အဲ့တော့ပုံစံချင်းတော့မတူပါဘူးအဲ့တော့အဓိကသွားနေတာကဒီဒီဟိုအရှိတရားပေါ့နော် အချက်လက်အမှားများကိုပြောဆိုပြီးတော့အဲ့ဒီအချက်လက်အမှားများနဲ့အပားကိုအမှားတိုင်းငင်းခုန်ခြင်းဟာအခုအမေရိကန်နိုင်ငံရဲ့ရွေးကောက်ပွဲမှာတမိုင်းတစ်ပတ်ပြန်လည်လာတာပါ2016ပုံစံကိုပြန်ရောက်သွားပြီ2016မှာတွေကဒီဒေါ်နယ်ထရန့်ကဒီအချက်လက်အမှားတွေနဲ့ကိုသူကတောက်လျှောက်ပြီးငင်းဆိုတာပေါ့နော် ပြောဆိုတယ်ပေါ့သူပြောတဲ့အော်တာနေတစ်ဖက်လीเนาะနောက်တစ်မျိုးအချက်လက်ဆိုပြီးတော့အခုကလည်းအခုဒီသူလက်ထက်မှာဖြစ်ခဲ့တဲ့ဒီစီးပွားရေးဆိုင်ရာကိုဗစ်ဆိုင်ရာဒီပြဿနာတွေကိုသူကမောင်ပြီးတော့အချက်လက်အမှားတွေနဲ့ပြောနေတယ်ဒီဘက်ကကြတော့အချက်လက်အမှန်နဲ့ထောက်ပြပြောဆိုနေတယ်အဲ့တော့အမေရိကန်နိုင်ငံရဲ့နိုင်ငံရေးဟာဒီဒေါ်နယ်ထရန့်ရှိနေတဲ့ဒီငင်းခုန်မှုတွေကဖြစ်ကိုဖြစ
ตัวเราเนี่ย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 เราเนี่
เออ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 เ
ဒီလိုမျိုးအနေထားမျိုးဖြစ်ဖို့တော့ ဒီရီဖုန်းပါတီကပြင်ဆင်နေတာ ဥရောပသမဂ္ဂထွက်လိုက်တာဖြစ်တာဖြစ်တယ်ဥရောပမှာတောင်းတင်နေတဲ့ဒီလူတော်တော်များများရေနောက်တော့ဥရောပနဲ့ အဲ့ဒီဟာကိုအကြောင်းပြပြီးတော့ဒီအဲ့ဒီအကြောင်းပြချက်ကနေပြီးတော့သူ့ဂျမေရှာပြီးတော့သူ့ပါတီရှင်တန်ဖို့ထောက်ခံမှုရဖို့ ਨੇ social media ရဲ့အားနည်းချက်ဖြစ်တဲ့ဝါဒဖြန့်လို့ရတာ
or social media ก็บาจีก็ทรัมป์นี่พี่เออโซเชียลมีเดียมาชื่อได้ป้ายชินนี่ก็ตะกะบาลงโกทรัมป์มุลาพี่แล้วอกุโลดิโดนัลด์ทรัมป์โกอกောက်ดิเปลี่ยนพ่นไปพี่แล้วAIจะเซ็นตัวอ่ะดิโหอีลอนมัสก์ก็ดิโดนัลด์ทรัมป์โกทอกกันไลฟ์พี่แล้วตัวบิลเลียนเนอร์ตะทีเลยเออบิลเลียนเนอร์ตะทีนี่ก็โดนัลด์ทรัมป์โกทอกกันแล้ว ไอ้เรื่องนี้ยามาตะเส้นยูเคในญามาแล้วไอ้ฉีลั้นကိုလှမ်းဖို့အတွက်အီလွန်မတ်စ်ကကျွန်တော်လေပါအစိုးရကိုထားလိုက်စော်ကားတာတွေတိုက်ခိုက်တာတွေလုပ်တဲ့အပြင်အမေရိကန်မှာပြောဒေါ်နယ်ထရမ့်ပြောနေတဲ့စကားအတိုင်းပဲပြည်တွင်းစစ်ဖြစ်မယ်ရေကောက်ပွဲမှာဒေါ်နယ်ထရမ့်မနိုင်တော့ဘူးဆိုပြည်တွင်းစစ်ဖြစ်မယ်ဒီမှာလည်းဒီတိုင်းပဲပြည်တွင်းစစ်ဖြစ်မယ်ဆိုတဲ့မှတ်ချက်မျိုးပေးတာဟိုအ
ဒီမိုကရက်တီရဲ့ရှင်းနေကြုံနဲ့ဒေါ်နယ်ထရန့်ကိုဒေါ်နယ်ထရန့်ရဲ့တိုက်ကိုငါသိပါတယ်ဒါကကဲမလာဟဲရစ်ကတုံးနေတာငါကဒေါ်နယ်ထရန့်ကဘယ်လိုလူစားလဲဆိုတာငါသိတယ်ဘယ်လိုကင်တွယ်ရမလဲဆိုတာငါသိတယ်သူတို့ကငါတို့ရဲ့အနာဂတ်ပေါ့နော်ငါတို့ပြည်သူတွေရဲ့နိုင်ငံသူနိုင်ငံသားတွေအနာဂတ်ကိုဖျက်ဆီးမဲ့လူတွေပြည်သူပြည်သားတွေရရှိနေတဲ့အခွင့်အရေးတွေအင်အင်အရာအခွင့်အ
ပြည်စင်ဆိုင်ရာအခွင့်အရေးဒီအလုပ်သမားဆိုင်ရာအခွင့်အရေးများကိုဖျက်တောက်ဖို့လုပ်တော့မယ်ဆိုနောက်ပြီးတော့ဘာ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 ဝန်ကျင်ဆိုင်ရာဥမာတန်ရှင်းတော့လေတန်ရှင်းတော့ရေအဲဒီကိစ္စတွေကိုဖျက်ဆီးတော့မယ်ဆိုတဲ့ဒေါ်နန်ထွန့်ရဲ့2023ပရောဂျက်ကြီးကိုသူကလက်ညှိုးထိုးပြပြီးတော့ဟောမဲဆွဲနေတာအဲ့ဒါကိုလည်းသဘောကျတဲ့လူစုကရှိနေတာပြောချင်တာက လူအဖွဲ့အစည်းကဒဗိုက်ဖြစ်နေပြီအဲ့တော့လက်ရဘက်ကိုလှမ်းနေလူအဖွဲ့အစည်းနေဒီပုံမှန်နိုင်ငံသူနိုင်ငံသားများကိုလှမ်းလှမ်းနေလက်ဝဲဘက်ကိုရိန်နေလူအဖွဲ့အစည်းဆိုပြီးဒဗိုက်ဖြစ်နေတယ်အဲ့ဂျာတဲ့မှာဘုံဖြစ်နေတာကအမေရိကန်နိုင်ငံလဲလူမှုကြီးကြပ်ရေးဥပဒေများအရာလူတွေအများအများရောက်နေတယ်ဒါကိုလက်ညှိုးထိုးတယ် UK လိုနိုင်ငံEU လိုနိုင်ငံအခုပြီးခဲ့တဲ့ဒီပြည်သက်ယူကဝင်มาလဲဒီလူမှုကြီးကြပ်ရေးဆိုင်ရာကိစ္စနဲ့ပဲ လက်ရပါတီကနိုင်တော့တော်တော်များများနိုင်လာတာအဲ့တော့လူနိုင်ငံသားတွေရောက်ရှိလာတဲ့ကိစ္စနဲ့ပဲဒီလက်ရပါတီတွေကရွေးချယ်ပြီးတော့သူတို့ရဲ့နိုင်ငံရေးပလက်ဖောင်ကိုတည်ဆောက်ကြတာပေါ့နိုင်ငံရေးရေကန်ရေကန်အုတ်မြစ်တွေကိုတည်ဆောက်ကြတာအခုအဲ့ဒီကိစ္စကလည်း UK ထိရောက်လာတာအပြရသားပါပဲအဲ့တော့အဲ့လိုဖြစ်လာတာဖြစ်တဲ့အတွက်ဒီခံရတဲ့ သူတွေကဂျာတွေမှာဒီမလုံခြုံဖြစ်မှုတွေဖြစ်တာပေါ့เนาะနေရထိုင်ရတာအဆင်မပြေမှုတွေဖြစ်တာပေါ့အဲ့တော့ဒါဟာကမ္ဘာကြီးတွားနေတဲ့ထရမ်အခုပဲကြည့်ကျွန်တော်တို့ပါလက်စတိုင်းကိစ္စနဲ့ပတ်သက်ပြီးအယူကေနိုင်ငံအမေရိကန်နိုင်ငံတို့ကိုဒီဖိအားပေးဖို့နိုင်ငံရေးအားဖိအားပေးဖို့ဝိုင်းလုပ်တဲ့အခါမှာဒီလက်ရသမားတွေကဥပြန်လဲတုတ်ပြန်လာတာအဲ့တော့တုတ်ပြန်လာပြီးတော့နောက်ဆုံးဒီပါလက်စတ
ဖြစ်တဲ့အထိဖြစ်လာတော့မယ်တကယ်တမ်းအရှိလက်အပိုင်းမှာနင်လန်းငါလာစစ်ဖြစ်မယ်ဆိုရင်လေအီရန်နဲ့အီရန်ဒီလက်ဘနွန်တို့ကတဆင့်အစ္စရေးကိုတိုက်မယ်ဆိုရင်လေယူကေအမေရိကန်တို့ကအစ္စရေးဘက်ကဝင်တိုက်ပါမယ်ဒါအရှိတရားပဲပြောချင်တာကဖလားဆိုင်ကိုထောက်ခံပြီးတော့လုပ်ပေးနေပါတယ်ဆိုတဲ့အီရန်နိုင်ငံက သူကလေကျွန်တော်တို့ကဘာကြီးကလက်ခံတာလေအချမ်းပဲဖွဲ့စည်းဖြစ်နေအဲ့တော့ဟိုနှစ်မျိုးဖြစ်နေတာပေါ့အဲ့တော့ပါလက်ဆိုင်နိုင်ငံရဲ့အခွင့်အရေးကိုရဖို့ရိုးသားသားစူးစမ်းထောက်ခံတာကမှန်တယ်အဲ့ဒီကနေပြကုနိုင်ငံမှာရှိတဲ့အစိုးရတွေကိုဖိအားပေးတာလည်းမှန်တယ်ဒါပေမဲ့အနောက်နိုင်ငံများရဲ့နိုင်ငံသားရေးပေါ်လစီများအရာ UK အမေရိကန်ပြင်သစ်တို့ကအစ
นิลังกาลาผิดลายอิสราเอลก็ไปกาวยาเลยบาเจ้าเลยปาเลสไตน์เบกาเยติเยติပြီးတော့นิลังกาลาရှေ့ထွက်လာပြီးတော့တိုက်မယ်အဖွဲ့တွေကအီရန်ဥဆောင်တဲ့အဖွဲ့တွေဖြစ်နေတယ်အဲ့တော့အဲ့မှာကျွန်တော်တို့ကစိတ်ဝင်စားစရာကောင်းတာကအရှေ့လေပိုင်းပြဿနာမှာကိုပါလက်စတိုင်းအခွင့်အရေးအတွက်ဟိုနီးမန်လမ်းမန်နဲ့စူးစမ်းနေတဲ့ဆော်ဒီအာရေဗျကာတာအီဂျစ်တို့က จอร์แดนดูกาในเงยนี้เนี่ยอนาคตในงานมีอะไรเนี่ยสัตว์สายนี้กันเนี่ยปาเลสไตน์ขึ้นยีกูยูเออีดูกาตัวโจซาปีนี่ละแต่พี่แม่ฮามาสสุดเลยอนาคตในงานมีอะไรยูเคียตั้งมาทาร์เรอาจารย์เป้อพวกสีการ์ดที่ฮามาสอีรันทักกันทาร์เรอนาคตในงานมีอะไรอาจารย์เป้ในงานพิจารณาทาร์เร อิหร่านเลบานอนมาชีเดฮิสโบลาเรียอุโรฮามาสีกาเนบิโรมาคัมเยนไนพีเดปงซานีอิสราเอลตัวยันได้บีดาปาเลสไตน์ก็ตัวมันเจนนั่นลูกแล้วปาเลสไตน์ตัวมันเจนนั่นเป็นตัวพิจารณาการยูนิวนาซาชีเนี่ยกว่าเอียเป็นเทมาปาเลสุราตีจับบุลูเลยแล้วอันนั้นก็เลยกูจันโรดีโรฮิงญาคิสานเนี่ยเลยได้สักสักเลยโรฮิงญาเรียมาตียาแข็งอะไรเนี่ยพัตตาบีเปลี่ยนเลย จำนวนตัวพิจารณาเลยนั่นมีอยู่พิจารณาเลยเราปัลลัสเองตัวมาคัมเยนไอบีตัวพิจารณาเนี่ยไงยี่นิลันยาอเมริกันเนี่ยน้องไหนงานมีอากูไหนไงยี่นิลันเนี่ยพีอาร์บีบีอาจารย์เป็ดเล่นเสียงกูมาอยู่ไปปัลลัสเองเนี่ยตีสาวกูด้วยตีมาพิวพีเลยกว่าตาดีน้องตัวนี้ก็รออเมริกันเนี่ยน้องไหนงานมีอาเย่ที่มุกเอซีไหนงานจีมีอาเย่สั่งจิมเป้พิจารณาอาจารย์เป้พูดสิ่งกูชี้กันบีปัลลัสเองตัว ลูกสาวปีนี้เด้อนับตัวนี้นั่นมีอุปนิเดอะไรเนี่ยมีอุปนิเดอะไรคะมาอากูเนี่ยล้างอาลาปาเลสไตน์เบกานี่บิโรอาจารย์เป็ดเด็กปุ๊กซันเนี่ยอิรันกานี่บิโรมาคัมเยนไนพีบีอารูปาเลสไตน์ปีดูดีกูอิสราเอลดีเนี่ยมาอารมณ์แต่ยี่จีเด็กคอนเซปต์ป่าเลยเนาะปาเลสไตน์ปีดูดีกูปาเลสไตน์ปีดูดีกูอิสราเอลนิวโรตัดเพี้ยนนี่เด้อสูบิโรมาคัมเยนไนพีบีปาเลสไตน์เบกานี่เปลี่ยนช้าไหมสูบิโรอิรันเนี่ย ที่ฮิสโบลาห์รู้ว่าจำเป็นต้องหนีปุ๊บจะเนี่ยตัวที่มองเลยอิสราเอลเปลี่ยนใจละโดนจีนเนี่ยเปลี่ยนชาละอิสราเอลเลยเอร่ากูอิเดอิริฮามาสกางซองอ่ะอิรันมาตั้งโคโลนีมาตีโลอิรันอุตส่าห์ถอยเลยละเอร่ากูอิรันก็เลยตู้เนี่ยไงมาปาเลสไตน์ก็ลาลัวลาอิสราเอลก็ตู้เนี่ยไงลาลัวลาสูบิโรอิสราเอลก็เปลี่ยนชามฮิสโบลาห์ก็เลยตู้กางซองอู เลบานอนมาอิสราเอลปาเลสไตน์กิซานเนี่ยพัตตาบีอิสราเอลโดนจีนเนี่ยเปลี่ยนเปลี่ยนโลโซบิโรอิสราเอลยันดูโลตั้มมาบีตัสโซโรเลบานอนก็เลยอิสราเอลก็เปลี่ยนชามแล้วอิรันเนี่ยเลบานอนก็อิสราเอลก็เปลี่ยนชามมาพี่เด็ดด้วยอเมริกันเนี่ยยูเกียปาวินีตู้ในงานนี่ตู้มออเมริกันยูเกียด้วยพ่อเอริกาอิสราเอลเปลี่ยนชามแล้วเอลูมิวอันนี้ทามา กูเรียกเท่ากันนี่ละก็ปาเลสไตน์ปีดูเดียวเท่ากันนะแล้วปาเลสไตน์ปีดูเดียวเท่ากันนะนี่ปาเลสไตน์มาชีเดอาจารย์เพื่อเดฮามาสก็อันนี้บริอิรังก็เท่ากันนั่นมีหัวเกวียนนี่แล้วกูก็อันนั้นไงอ่ะสุยามยากูมาจีนนั่นลูกปาเลสไตน์ก็มาจีนนั่นลูกกูว่าตัวนี้มั้งกูอยากจะบอกอะไรกูพอทุบไปได้ไหม แต่เมื่อไอ้ที่พอทุบไปได้ตัวท้าก็กูอยากชี้เด้อในงานนี้มาชี้เด้อมุ่ยในงานด่าดีก็ตัวสุยาเบก้าไล่ตัวบีตัวอิสราเอลเบก้าเป็นยัดดีเป็นแม่ปูซันเนี่ยพี่ตัวเลขาเนี่ยมาลูบย้อยอันนี้ก็ปูมาดีพี่ละแล้วน้องสงจารอยูกินในงานมาบ้ามสายยามสายยูกินในงานยัดลุดอยู่กับเป็นมาปัลลัสไซงูเท่ากันเนี่ยลูดีก้าปัลลัสไซงูไฮเจลเลวี เลบาเลบากันนี่นู้ดทัวร์ไปหรอแต่ที่บอกกันเนี่ยชุดดอกกุ้งเลยเนี่ยมาเวลชุดดอกมาเวลไทยเราเนี่ยที่ที่ดิปัลลัสไซเย่ดิเมื่อสนาเชียนปีดูเรียปัลลัสไซก็เท่ากันจริงๆก็ต้องชาบีเมียอยู่ด้วยชุดดอกกุ้งเลยพี่ตาไทยนะทำอยู่ดิพี่นี่ละแล้วกูก็เป็นยามากูว่าชิมาเลยแล้วปัลลัสไซยี่เนี่ยปัตตาบีเป็นเท่า
ဒီပြန်တုတ်ပြန်တာနှစ်မျိုးနှစ်ဖွဲ့ဖြစ်နေတယ်ဖုန်ကြီးလည်းကောင်းမယ်အခုရွှေရင်ကြာကိစ္စရခိုင်မွတ်စလင်ကိစ္စဒီရွှေရင်ကြာရခိုင်မွတ်စလင်တွေရွှေရင်ကြာတွေရခိုင်ပြည်နယ်မှာလူမျိုးတုံးတက်ပြန်မှုဖြစ်တာဖြစ်ရဲအဲ့ဒီအဲ့ဒါကိုမကျေနပ်လို့နော်ဒီစတရုကိုစာနာတဲ့အဖြစ်ဖြစ်ရွှေရင်ကြာဘက်ကရက်တီပေးတာမှန်တယ်ဒါပေမဲ့ရွှေရင်ကြာဘက်ကပြန်တုတ်ပြန်တာကလည
Now the Mua Jaro, it ruin Jari could I say an ash in a pound. Pajale, Jang I put you a party, let him. Eddie Grado, Buddha, Mondoma. Granadoma, Jang I put you a party, Begani, ruin Jakurai, a muddy when we can be. Eddie Jang I put you a party, set and a pound me. Throw it a queen yego, you get out. At all, Eddie Chema, throw a little goes a le Piama, Pietre. Jack, I prepare a party and sit there through and then another baby. Eddie Hanet through Yagaja. Elobe Ujani Kamali. At all, Ranger Pega Yeti, there are Ranger Matea Kalo Yeti be that a coup. Now the Kua Jaro, sit there and bound it at Ranger Osupegani Yeti be that a coup. At all, Kua Pepe Mabamali. Ranger go Pompe Ugana Palasa in Lube, Kua Tanalo Yeti, don't go let Kujin Salu Matea Kalo Yeti that a coup. Any ruin jarry could I sit in a bounty de Lubegaqua Yeti Mala? A good day, a good chin there, King Jim Mali. Ega the cabinego Lumia Buloma. Ruin jarriga, Lenakine in Ale Mashibu. Ede druga, Wimatai Chemu, Babu Les Rotrua, the Lupus in the Kuga, Sanchin Pepinida. At all. You, Taman, the Dubeva Mapare, Taman Ruija Biduri Gatta. No, Gatta. Erago Gua Ruija Yeti Bides Rahmani. Not Kua Jaro, Eddie Duinja de Mavi, Sitaga, Attinja, Lusu Zonda, Vipi, Nagurega, Sitan and Pombido, Sitan, Muidare, and I'll check and put you in party, Ruija, Council on the Yanni, the same, Sita Siogi Cantayare. You see, American, RSO, American, ASA, American, Osuga, Tata. Hello, Ruinja Biduri, Bidurigo, Matea Kayare, Depeated Tema, Jororuga, Ruinja Biduri, Amyam Yata Kayabare Sura, Lakani. But Baduja Pileto Madida, Dame Qua Yeti, Yama, Padubaka Yeti Mali. Hello, Taman Ruinja Kisaka Yeti Mala, Sit and a bounded Asari, Jopiadore, Asari, Loyago, Taukamala. Upala sign at the bone name, Palasa Male, Taman Palasa de Utokamala, Dudi Moi, Hamasu, a champa puene, Irambaga, Loga Lumia, Bella, Lacamala. Aro, Ruizakisa Malagini, it be to be captioned. Piojinaga, Yamanigama, a kekiri, Piatanari, Tede Chemai, through a tamatojau. A Ruizari, a good at the social near Kajai, a tootle, wine biojari. She didn't tell Lajari. The man in my meeting, I got through the Taman Ruinja Bidu Bega Yeti Dala, to the boy who sat in a pound bureau, Asasure and Bikani, Bega Yeti Dala. So no man ever told the other, Sansuji Gurana, it the Chenga Edis around with Yoga Mid. But you know, the Gazadi, Nejaza Tedigo, Asara, a champion, the look, I made it Asa, a champion, Setaga Lugana, Set and a pounder, a good machine. At all, a good Didai Male, Ega. Mondo go Juma. Mondo go Yudo, a Pimandi, Mondo di, Runja Buslinga, Luye, Miazu, Yakanga, and Ezu. At all. Natal shit, Natal to say, don't allay, Erago, Jacka and Pupu party in a Sitaka, Cocantido, Runja digo, Miao Bibido, Jacka and Pupu party, a man in a way you can a Kajaro, Jacka and Pupu party, I'm a nine up. Yakango Mayazi, you know, said that Yuja. A good lady, I mean. Ega Mondo go diamond so ye, Miazu di Ruinja Pinity. Ruinjari, Miazu Pitacajero, Sitaga, Ruinjarigo, the Nato Baby, Maruna at two name, Yakai who pian dies of Pido, Miao Pilate Kama, Eatayakabo. Tacha, Yakai Miazu Shide, Dida Majaro, Ega, see you Lue, Bodo, Yakani Aluma, E. Begashid. Di Majaro, Ruinjaria, E. Begamishu, Nagurea Drogabaya. Edijaro, Sitaga di Chegu, Luzara. Lusare Gama,
ကနာတော့ကရိုဟင်ဂျာတွေကိုလက်လက်ထုတ်ပေးတဲ့ကျမအေးရတဲ့လောကခက်တယ်ဒီပြည်သူကအဖြစ်တော့အေးရဲ့သဘောတရားကလည်းတော်လှန်ရေးသဘောတရားရလေဒီမောင်တော့ကဒီရိုဟင်ဂျာတွေကိုအကြောင်းပြပြီးဒီစစ်တပ်ကဒီနေရာယူမဲ့ကိစ္စကိုသူကအပီးတိုင်းမောင်းထုတ်ရမှာတော်လှန်ရေးသဘောတရားရအဲ့တော့ကိုကအဝေးကနေရက်တည်နေတဲ့လူတယောက်ကရိုဟင်ဂျာဘက်ကရက်တည်တာဘယ်ဘက်ကိုရက်တည်မှာလဲဒီနေရာမှာမေးစရာရှိပြ
ကိုကျင်းစာပေးတဲ့ကျွန်တော်တို့ကကိုကျင်းစာပေးတဲ့ကျွန်တော်တို့တွေအတွက်ကဘယ်ဘက်ကယက်တီမှာလဲအဲ့တော့အခုလည်းဒီပြဿနာပဲဒီအခိုင်ပြဿနာအဲ့ဒီပြဿနာပဲဘာဖြစ်လို့လဲဆိုတော့ရခိုင်များစုရှိတဲ့တခြားဒေသတွေပေါ့ပြဿနာမရှိဘူးဘာလို့လဲရခိုင်ပြည်သူကအေးအေးအပြည့်အဝရှိတယ်ဒီမှာကရခိုင်ပြည်သူအနေစုနဲ့ကနတခြားဟိန္ဒူတခြားလူနေစုတွေပဲရှိတယ်ရိုဟင်ဂျာကအများစုမောင်တော်ဧရိယာဆို
any policy out in a gamma young lady, a chicha young lady, sweep young lady, Jonaduru Ludigo, what I get up later. Jojana, do you name a year you get to my young lady, sweep young, Yoshi needed Ludie, Pacongo, that name you know, to a nanga y plafond humor. And I'm you go, America, ma, Donan Trang alone. Oh, America, ma, Donan Trangale, Democratic, Taikai Bodway, America, ma, sweep young Yola de Ludie Aloha, a chap at the Mari Palavare. Any Ludiani are the same. Hello, Danga will eat same Malabu, eat Islamic, a song out of Yalabi, Arunangama, a Malabi, a champion nibare, and Arunangama, a Ludi la look alone nibare, throw your cousin only Danibare, Subido, Nizia in Erau, a Chambiara. A good day, Erau, a Chambiavi, a good deep Mingleton or Dadu Kane Kesaga, Palas and Syria Dokate, Muslinga. Lobare subiro, warapia miro, o di buedu sara. Jojana, jiwe jeguga, Muslim, a song yaw, doka de riga, dinanga ma labi, eze se manive, narunenga, kalirigo labi, yazomu, lobare surahari, sabiro, loda, tabone dolan, and a loda. Aro, any boza y tuane lanjama, kuga, pepeka yeti mali, penia machinida, palasambeka yeti da, mani. A good lessy coin sign here, a cocoa dine out cum and eddy magin sign the abbey. Ropenia maiati mali. Ropala Saint Piotanaga, le canajan of Yodulu, a good dia sara gaze at the Hamaka Sara, Hamasa a champetta. Ropalas erago, Nanga yenine, Araninga di Gada, the get Eslanangan Gili Pire, Araninga di Gada, Hamas become yeti bibu, Hamas Loyago Lemakam, the Chamine Drudi, he nabido. Palasa and Kuya will only let him. Tuluwa Jaro, Hamasa Jaro, Amyazuga Lekantare, a shill lay by Magu, Sunni Shia Piatana, ya. Irangu, a shill lay by Machide, Nangan Totomemia, Lamakamu. Ro, a shill lay by Machide, Nangan Totomemia, ya. Irai, a champamugu, Lamakambe, Americangu, Aku Biro Niara. Arakabana in any policy. Ro. Jojinaga, Palasa Yego, Taukani de Ludido, Napua Guenida. Go up in Yamashimali.
ไอ้อันนี้มากูเนี่ยมากูยานี่เนี่ยอคุณยีกานี่ตะสินอกูกูเป็ดกูเปลี่ยนเล่ปลาเมปยัตนาดิซะล่ะเออแม้เนี่ยบาละไซกูมาเตียโลทอกกันเนี่ยลักษณะเนี่ยดาบุดุไม่สู้บาละไซกูทอกกันน่ะหลุไดทอกกันน่ะอกูสู้ดีနိုင်ငံမှာသူဆန္ဒပြပွဲတွေအပတ်တိုင်းလုပ်နေတာလူမျိုးစုံပါတယ်ပါတီကလည်း၄ပါးကခေါင်းဆောင်တွေလည်းပါတယ်အထူးသဖြင့်၄ပါးပါတီခေါင်းဆောင်တွေဒီနိုင်ငံမှာရှိတဲ့ဘာသာစုံကလူတွေ အထူးသဖြင့်ဒီနိုင်ငံမှာရှိတဲ့ဂျူးလူမျိုးတွေအားစပါလက်ဆိုင်ဆန္ဒပြပွဲတွေမှာပါပေးတယ်အဲ့ဒါကအမှန်တရားဒါပေမဲ့ကျွန်တော်တို့ကရက်တီတဲ့နေရာမှာဘယ်နေရာမှာရက်တီတယ်ပြောချင်တာကဒီလောက်မယိုးရှင်းဘူးအခုအေအေကိစ္စအခုရိုဟင်ဂျာကိစ္စအဲ့တော့ဘယ်သူကဘယ်လောက်ထိသွားမလဲဆိုတာလဲမယိုးရှင်းဘူးအဲ့တော့ ကျွန်တော်တို့ကလူတွေအမြောက်အများရွှေ့ပြောင်းခံရလို့ဘသူကပဲအမြောက်နဲ့ထုထုလူတွေယာနဲ့ချီပြီးသေဆုံးတာကတော့ကျွန်တော်တို့ထောက်ခံရမှာပဲကျွန်တော်တို့ကန့်ကွက်ရမှာပဲเพราะအဲ့ဒါမျိုးကိစ္စမျိုးဖြစ်ရင်တော့ဘသူမှလက်မခံပါဘူးဒါပေမဲ့ကိုသွားမဲ့ရှုတော့ဒီဘယ်ရှုတော့မှရှိနေလဲဆိုတာကိုသေချာကျွန်တော်တို့သုံးသပ်ဖို့လိုအပ်တယ်အဓိကယူရွေးချက်က စစ်အာဏာရှင်တွေကရိုဟင်ဂျာတွေကိုသူတို့ကိုယ်တိုင်လူမျိုးတုံးတတ်ဖြတ်ခဲ့တာသူတို့ကိုယ်တိုင်ရိုဟင်ဂျာတွေကိုမှတ်ပတ်တွေမထုတ်ပေးခဲ့တာသူတို့ကိုယ်တိုင်ရိုဟင်ဂျာတွေကိုခုနေရတဲ့ဒီနေမသွားဘူးကတ်တတ်ချုပ်ဆွဲခဲ့တာဒါပေမဲ့အဲ့ဒီစစ်အာဏာရှင်တွေကပဲသူတို့နိုင်ငံရေးအကျိုးအမြတ်အတွက်ဆိုရိုဟင်ဂျာတွေကဘယ်ပြန်အသုံးချပြီးတော့ဒီ 2021ရွေးကောက်ပွဲမှာကြက်ခိုင်ဖြုတ်ပြီးပါတီအမှတ်တွေအဖြစ်တင်ပေးခဲ့တာရိုဟင်ဂျာအမှတ်နဲ့အမှတ်နဲ့ရောက်ရသွားတာတော့ကြက်ခိုင်အမှတ် အဲ့ဒီအတိုင်းသူတို့အာဏာရပြီးတဲ့ချိန်သိမ့်စိန်လက်ထက်မှာအဲ့ဒီရိုဟင်ဂျာတွေကိုပဲသူတို့ကိုယ်တိုင်လူမျိုးတွေနဲ့ပြန်မောင်းထုတ်ပြန်အောင်သူတို့ရခိုင်အိုင်ဒီလောက်ထားတာမဟုတ်ဘူးဆေးအာဏာရှင်အုပ်ချုပ်မှုအောက်မှာဆေးအာဏာရှင်တွေကရိုဟင်ဂျာတွေရဲ့အခွင့်အရေးတွေအားလုံးကိုဖျက်ဆီးတာရိုဟင်ဂျာတွေခလီမီးပွားဖို့မရဘူးရိုဟင်ဂျာတွေခီးသွားလို့မရဘူးရိုဟင်ဂျာတွေအလုပ်လုပ်
ဒီရသူတို့ကိုတိုက်ပြီးအပီးတဲ့မောင်းထုတ်တဲ့အခါမှာအဲ့ဒီရိုဟင်ဂျာတွေကိုပဲပြန်အသုံးချပြန်တယ်ဒါဆိုရင်ကျွန်တော်တို့ကရိုဟင်ဂျာရေးကိုထောက်ခံကြတဲ့လူတွေကလုံးဝဘယ်နေရာဘယ်လိုရက်တည်မှာလဲအဲ့ဒါကိုအထူးနားလည်ဖို့လိုအပ်တယ်ကျွန်တော်တို့ကိုယ်တိုင်ဆေးအာနာရှင်ရဲ့ကစားမှုအောက်မှာဆေးအာနာရှင်ရဲ့လက်ကဗျာမှုအောက်မှာကျွန်တော်တို့ကိုယ်တိုင်ရိုဟင်ဂျာကိုထောက်ခံပါ
ကျွန်တော်တို့ကိုယ်တိုင်ဂျာညက်ကိုမှာအဲ့ဒါကြောင့်ကျွန်တော်တို့ဒီကိုနေတဲ့နိုင်ငံမှာရှိတဲ့တရားဥပဒေအရရက်တီချက်ကိုပဲသွားမှာအဲ့တော့ပြောချင်တာကကိုနေတဲ့အစိုးရကအစ္စရေးကိုထောက်ခံထားတယ်ဆိုရင်ကိုကနိုင်ငံရေးနီးလမ်းရပဲသဘောထားမတူတာကိုမဲပေးပြီးတော့ငြင်းချမ်းစွာဆန္ဒပြပြီးဖော်ထုတ်ပြီးလို့ရတာကျွန်တော်ကိစ္စကကိုဖြစ်ချင်တိုင်းဖြစ်လို့မှမရတာ အဲ့တော့ကိုဖြစ်ချင်တိုင်းမဖြစ်ရမလားဆိုဂျိုးစတက်ဂျိုးစတက်ဆိုတော့ဘယ်လိုမန်နေကြွာလာတာမန်နေကြွာလာပြီးတော့ဝုန်းဝုန်းသလုပ်တဲ့ခါကျတော့သူ့လုပ်ကိုလုပ်တဲ့ခါကျတော့အခုလိုအကြမ်းဖက်မှုတွေဖြစ်ကုန်တာပဲဒါကိုဆိုလို့ချင်တာကျွန်တော်တို့ဒီနီးမန်လမ်းမန်နေပဲသွားလို့ရမှာကိုယ်နိုင်ငံမှာကိုနေတဲ့နိုင်ငံမှာရှိတဲ့အစိုးရတွေရဲ့ policy ကိုပြောင်းဖို့ငြိမ်းချမ်းတဲ့နည်းနဲ့ပဲသွားရမှာအဲ့တော့ငြိမ်းချမ်းတဲ့ဒီတဲ့သွားတဲ့နေရာမှာတစ်ဖက်ကအာဏာကိုရယူဖို့ချောင်းနေတဲ့လက်ရဇွန်းဆိုတဲ့အဲ့ဒီပါတီအသစ်ထောင်ချင်တဲ့ခေါင်းဆောင်တွေကဒါမျိုးပဋိပက္ခကိုသူတို့ကအသုံးချပြီးသူတို့ကူကြိုးအတွက်အသုံးချသွားတာကိုတွေ့ရတယ်အဲ့တော့ဒီနေရာမှာတန်ဩစရာကိစ္စတစ်ခုလေးကိုကျွန်တော်ကထောက်ပြခြင်းတယ်တော်တော်ကိုအန်ဩစရာက
ဒီလိုမျိုးကြီးပဲလှုပ်ဆော်ခဲ့တဲ့လူရှိပါတယ်လူတိုင်းသိပါတယ်နော်ဘယ်သူလဲဆိုတာတိုင်းမဂ္ဂဇင်မျက်နှာဖုံးမှာတော့ပါခဲ့တယ်ဆရာတော်ဖုံးဖုံးတပါသူဒီကြောက်ဆယ်ကနေစပြီးတော့ဖြစ်ခဲ့တဲ့ဒီတန်းရွှေလက်ထက်တွေကလူမျိုးကြီးပဋိပက္ခပေါ့နော်အဓိကတော့အစ္စလာမ်မုန်းကြီးနဲ့အစ္စလာမ်တွေကိုလူမျိုးကြီးပဋိပက္ခလုပ်မဲ့ဟူးဆောင်ခဲ့တဲ့ Sejarah, wujud wujud, macam mana? Kalau Islam mungkin ini Islam ni, guru sampaikan sejarah, wujud wujud, macam mana?
lawa mabada amagen. Kalau area ni memang di lusuh mudi di meti la kesi ada aji je lukera, no? Osupe. Area ni mac di saya nasi ni cangkuk atau gugu atung cara lah, hello no? Hello, ini atung cara muka ni biro. Alam nengai ini mah sosial kaku. Hello, hello sosial kah kah yang muka ni biro di saya nasi ni atung cara muka ni biro di Jenny, tu ye pio cha je tua la la. I lo amada an wazi ha gao ni. Ara ni uto la ye ye ao mwe ni. Sine te ku cha song do me suin. E sine gu tau kan ne lu re jare ma a kwe pie sa gu sa mo. Cha song kan ni suin. E di sine gu bi ko bi dro a lup sa ni da. Kuih ini dia ni lah, kuih ini dia kan dia jalan. Kalau ini seni jasa orang macam tu, tujau jalan, ngajau jalan, suvi lo, cincin, kuih apa sama ni. Ini kuih apa pilih suvi. Jadi lo, ini seni ku tolan ni dia lumia beka, ambuai tu main suvi ni ku, tambah lu jalan. Aku di ni, wewe ye di ni pilih pelajar je miadi, jadi lo ye ambuai ye main suvi, nak matang tu kuwe. Ujono kena doa tabiat ni deh, ruin jaga isan ni, balas segala ni, tapi punya ni, siapa nasi ni kezahab we deh mah, wuih lepar. Tuh ye nengai ye cepau ni deh, zaman ni masih deh di Islam bawa we ni gua, amiran ku download deh, dati je, biro ruin jari gua, amiran ku download deh, kezahre, ni je, eh ni mah, tuh ye nengai ye luji ni, jijeng gua kezahre, ya kai bi ni mah, cakap pun biu parti ya, amagen, tuah ya kai ni ya tu jari, bro mah cakap gua memah biu. Jadi, jika yang ada usia ni, amat teruk belum mana yang betul tidak. Jika yang muzik saya jangan pina. Ini cuma bagi me. Kenapa orang home yang dimiak ruinja budidah modo area mah teruka ruinja itu siung lagi biro ruinja amat dia ni tersen. No, ni apa itu lulu ne teruka nengai anakku kuai juga. Tiup dorai mah jika yang pujuk parti yang mego ruinja aku atung cabi juga lah. Hello, pujuk naga. Dilo atau cahmu di pelarai, jenol di tamain jauh ni, u kebama apa ni dia terangkan ada bau ni apa? Aro, anak ini sana nengai ye cumi aduh, amira di kaisar dego, amira tu tu minoriti sura lunesu dego atau cah jarah apa? Bantu tete ngati mabio ngah anaya buvelura, tapi u caca nene, luda nene, jiji papa nene leli mama nene luda ro kuara po. Aku di Malaysia di pelajar dulu, tangguh aja cakap cakap punya matu mulai deh, no? UK ni kan mah ini orang luye cakap luye ngasal lidah macam ni deh. Tapi tu kata ngasal seni pilih aje mah UK ni kan mah luye cakap seni pilih dua bi. Lo pola deh luye seni lidah ngah tu buat aja lo mah UK ni luye seni lidah pola deh. Tapi orang harus pelajar enough is enough, tolak bi so dia sekarang. Ara kerja sesama mahu, ngaruh ya kan saja gua piora. Aro, aku lumiu, wuiye kes tu yang mebio bio, belu mebio bio. Di cima time ni gangzang pin ni de, time ni gangzang pin ni de, teru ye google ya, miao lain gu, tadi bio ye de sures, cang ya ha, dah jenaruk. Di dalam ini dah macam PK, jangan lu main song ni dah macam PK busun, dah mahu caya busun lah, lawan macam ni. Terus di, amiran kuejar ke sahaja betul ni, amiran kuejar buka sahaja betul ni, amiran pintu dia divide and rule, amiran kuejar habis lo, eri kuejar hamuga ni desen, no, amiran pergi berkali PB, eri ada nengai amiran tuga. Terus anak sih seni gua tisau tabi, terus ye lekain dong ni apa ye, gua video lu, mabada deh gua mui nara. Eh lo terus cuci, zatai bi bepio deh bepio bepio, perlu bepio bepio. Dari alam di pelarai cawang yang di, di ni terus nyelu meyare, siung dia aku, mayin saya nara kama, cincin lenyu tu jarape.
ကျွန်တော်တို့အောင်ပွဲရနေပြီကျွန်တော်တို့နိုင်နေပြီဆရာနာရှင်စနစ်ကြဆုံးနေပြီဆိုတဲ့မှတ်တိုင်ဖြစ်တဲ့မိုင်းဆုံးနေပဲအဲ့တော့အလွန်အမတန်လူပြောမယ် ကမ္ဘာနိုင်ငံတွေမှာအရှိလေပိုင်းလိုနိုင်ငံတွေမှာလေဒီလိုပဲပါဝါစထရဂယ်နေတဲ့ကစားနေကြတာအဲ့တော့ကိုကဘယ်နေရာမှာပဲယက်တီအခုကျွန်တော်တို့ຫນွေဦးတော်လိုင်းရေးမှာကျွန်တော်တို့ရဲ့ယက်တီချက်ကရှင်းနေဆက်အာနာရှင်ကိုဆက်အာနာရှင်တွေကိုကျွန်တော်တို့ကလက်နဲ့ဖြုတ်သိမ်းမှာကျွန်တော်နောက်တစ်ဆင့်ပြောတော့မယ် အမြင့်ဖြစ်မှာမဟုတ်ဘူးအမြင့်ဖြစ်တယ်ဆိုရင်နည်းနည်းကိုရင်းဖြစ်သေးတယ်ဆက်အာနာရှင်ကိုလက်နဲ့ဖြုတ်သွင်းမှာဆက်အာနာရှင်ကိုနိုင်ငံရေးလောကကနေအပီမောင်းထုတ်မှာဆက်အာနာရှင်ကိုလွှတ်တော်ကနေဖွဲ့စည်းပုံအခြေခံဥပဒေကနေအမြင့်မောင်းထုတ်အပီမောင်းထုတ်မှာပြောချင်တာကစစ်တပ်ကယူနီဖောင်းသမားတွေကိုလက်နဲ့ဖြုတ်သိမ်းပြီးတရားဥပဒေစီစဉ်မှုအတွက်တရားရုံးကိုပို့မှာ ဒါကျွန်တော်တို့ရဲ့ယူရချက်ပဲအဲ့လိုမျိုးတို့ရှိနေသည်ဖြစ်စစ်တပ်ကနိုင်ငံရေးအာဏာကိုရှိနေသည်ဖြစ်နိုင်လွတ်တော်ထဲမှာဝင်ထိုင်နေသည်ဖြစ်စစ်တပ်ကတိုင်းပြည်အုပ်ချုပ်ရေးရန်တရားမှာဝင်ပါနေသည်နိုင်ငံရေးမှာပါနေသည်ဖြစ်ကျွန်တော်တို့ဒီအခုမလူတာမလုတာနဲ့ဒုက္ခရောက်နေတာအဲ့တော့စစ်တပ်ကိုကျွန်တော်တို့ကလက်နဲ့ဖြုတ်သိမ်းပါစစ်တပ်ကိုဖမ်းပါအဲ့တော့စစ်တပ်ကိုလက်
ဘလို့မှနားလည်ပြီလို့မှမရတာအဲ့တော့အဲ့ဒီစစ်စစ်တပ်ကိုလက်နဲ့ဖြုတ်သိမ်းပြီးဖမ်းမယ်ဆိုတဲ့ကိစ္စမှာအခုကျွန်တော်တို့လာရှုပ်ကြည့်မဟုတ်ကိုကြည့်စစ်တပ်ကိုလက်နဲ့ဖြုတ်သိမ်းတာလေအဲ့မှာသူတို့ထိုင်ထားတဲ့မြို့ပေါ်အုပ်ချုပ်ရေးဖြစ်တဲ့စစ်တပ်ကိုမင်းတို့လက်နဲ့ချမလားအလင်းဝင်မလားဒီမြို့ကနေဖယ်ပေးမလား မဖယ်ဘင်းတိုက်မယ်တိုက်ရင်ဘာဖြစ်မလို့အသက်ဆုံးရှုံးမယ်ဒါကြောင့်ဒီနေ့ဥယျာဉ်ပေါ်ကဒုတိယကြိမ်ထုတ်တယ်မင်းတို့လက်နဲ့ချမယ်ငါတို့နဲ့ပူးပေါင်းရင်တတ်တာမယ်ဒုတိယဘုရင်မင်းတို့အသက်ဆုံးရှုံးမှာပဲအဲ့တော့စစ်တပ်ကိုကျွန်တော်တို့ကလက်နဲ့ဖြုတ်သိမ်းပြီးမရရအောင်ဖမ်းနေတယ်စစ်တပ်ကိုလက်နဲ့ဖြုတ်သိမ်းနေတဲ့နေရာမှာအဲ့ဒီစစ်တပ်ကိုလက်နဲ့ဖြုတ်သိမ
ဒီလိုလေတိုက်ရမှာပဲအဲ့ဒီရိုဟင်ဂျာတွေကိုအေးကတိုက်တဲ့အခါကျမှအဲ့ဒီရိုဟင်ဂျာတွေအမြောက်အများသေးပါတယ်ဆိုပြီးတော့အကဘာကိုအကြောင်းပြပြီးငိုပြတယ်ဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်ပြရမလဲစစ်တပ်ကိုအဆုံးပေးလိုက်ရမှာလားဒီနေရာမှာပြောစရာရှိတာကအရက်သားရိုဟင်ဂျာတွေဂျာညံ့မှာပဲအဲ့ဒါများကအဲ့ဒီဂျာညံ့နေတာကတနင်္ဂနွေလုံးမှာဂျာညံ့နေတာကရင်ပြည်မှာလည်းကရင်ပြည်သူတွေ
the Janya Nidabe. A good lasho male, lasho be to the Janya, 12 years. Totally, Rangariga, Nagurega, Drua, 12 years, me, Mishibu. Nagurega, Drua, Yakainele, same people. Sitanele, same bureau, Truga, Charegani bureau, Blue Yome, a cuny many anita. Erago, ega, you use of that man can cane. A Rangabi do go to Topian Dari at time. A who say money, Toby, Chinja Jetty, Totari at time. Do your kind be do they go cargo a bedalo? Your kind they go go jinsa the loo. Your kind they go to what? Lodalo, damn do. Ruinja they go cargo a bay, my brother, and I'm sure. At all. Noroa, a diga, you a jetty, no oot or line yady. Did they go a mere pebble a toy? Sitago, then a pure day now. Rachanoru, a diga. Golden rule look for it, red lime. Setago lane pio dai ma. Pi e di setago te a po ma. Pi e di setadi longwa nyama nenga ma be niya ma pa lu miya ro. Pio jena nai nai yi ma o chou yi ma. E di red lime go chonoro lo ma pi tu e patama zo chonoro lo bu tu e ka
စစ်တပ်ဒီလွှတ်တော်ထဲမှာမပါဘူးစစ်တပ်ဒီနိုင်ငံရေးထဲမှာမပါဘူးပထမဆုံးလို့ရမှာစစ်တပ်ကိုလက်နက်ဖြုတ်သိမ်းပြီးမှလုပ်လို့ရမှာအဲ့တော့လက်နက်ဖြုတ်သိမ်းဖို့လုံးမှာဖြစ်တဲ့အတွက်စစ်တပ်ဒီအလင်းဝင်ရမယ်ဦးကျွန်တော်တို့တော်လိုင်းရေးပတ်ကိုပါဝင်ရမယ်အန်ယူဂျီအပါဝင်တော်လိုင်းရေးဒီတိုင်းသားဤဦးအီအာဦးများဖြစ်မှာလက်နက်ချရမယ်အလန့်ကျူထားရမယ်နှုံးမင်းမတိုက်ရဘူး
piece of lobby. A rositaga, Lenapio, then a lamacan, who pian can tidy. The jaw, lashoma tie with you. The name of the lube, a pingle masavi, tidy. Majag and Mandaleo tie mavi. Umogo ma pizavi. Tazo Mondo Gazale, Sitaga, Lenapio, then a macamu, Macano, through a lumiazu pinade, a luia, luia, chose amyade. Ruina Muslim, they will meow be the Tanato be the chagua. But the mind went through a Yanu period, Yakai de Miro, Pian Chagua, so we wrote. Ruinari, Lena Dobe, Ruinari, Tatalunga Rukara, so we wrote Lena Yang, Pio, Pian Chame, so they are quite a Pian Chai. The little jam. Hello. New Udon and Yibega Chide, so we. A Pia Chishin Liba. မြေဥတော်လာရေးဘက်ကကြည့်တယ်ဆိုရင်ဖြေရရှိရှင်းလေးပါကျွန်တော်တို့ဒီစစ်တပ်ကိုလက်နက်ဖြုတ်သိမ်းခြင်းလုံးပါဒါဒီကျွန်တော်တို့ရဲ့မိုင်းစုံတွေပဲဒါကြောင့်မတရားတဲ့လူများဘက်ကယက်တီပေးတာလက်ခံနေဒါပေမဲ့အဲ့ဒီဖြစ်နေတဲ့အရှုပ်ထုတ်မှာကအဲ့ဒီမတရားဘက်ကယက်တီပေးတာဆိုပြီးတော့အကြမ်းဖက်တဲ့အုပ်စုတွေကဟိုတာတပွဲဖြစ်နေတယ် ตามมายัดตัวเนี่ยตะพั่วขึ้นนี่ไปแล้วจาเบิกก็ตามมายูตะละยัดติตัวหลูอ่ะจาเนี่ยได้เกษตรนี่ผิดๆนี่ล่ะดาโกมีหมองทูบีเต็มปะไปไล่ได้ป่ะดิเปล่าจินน่ะก็เราดิน้อมแต่ไมซ์ซงตะคู่กูจ่อแผ่เปลี่ยนไปไอ้ไมซ์ซงดิตรุจ้าซงกะเเละคามาตรุกูเนี่ยดอกต่ายดิเฉินๆเล่นโยทูจาไปเว้ยดาดิชิ่ช่อปูบีผิดล่ะတော့มาตรุ တခြားမျိုးရွာတွေတိတ်လိုက်ကျွန်တော်တို့တော်လိုင်းဘက်ကအင်အားကြီးလေမိုင်းစုံတွေတခုပြတ်လာလေသူတို့ဘက်ကအချင်းချင်းပြိုကွဲမှုတွေနဲ့လက်ညှိုးထိုးမှုတွေစလေပဲဒါဒီအရှိတရားပါဘူးဆယ်မှာစတိုက်နေပြီဘူးဆယ်လည်းရမှာပါပြင်ဦးလင်ကိုတိုက်ရင်ပြင်ဦးလင်လည်းရမှာပဲမန္တလေးကိုတိုက်ရင်မန္တလေးရမှာပဲရုပ်စွာအစုံနေပြည်တော်ကိုဝင်တိုက်ရင်လည်းကျွန်တော်တို့ရမှာပဲကျွန်တော်တို့တိုက်မဲ့အချိန်တိုက်မဲ
ဒီကနေ့ကျွန်တော်တို့ရှင်းပြရမယ့်အကြောင်းအရာကတော့ဟိုဘက်လုံးကိုတိုက်ရင်ရမှာပဲလာရှိုးကိုတိုက်ရင်ရမှာပဲမန္တလေးကိုတိုက်ရင်လည်းရမှာပဲရုပ်စွာအောင်နေပြည်တော်ကိုလာတိုက်ရင်လည်းရတော့မှာဒါပေမဲ့ဘယ်ချိန်တိုက်လဲဘယ်လိုတိုက်မလဲဆိုတာကတော့တတ်ဆိုင်ရာခေါင်းဆောင်တွေကစဉ်းစားမှာဒါကိုမိမောင်းထုတ်တင်ပြလိုက်ရပါတယ်ကျွန်တော်အလုပ်သွားမှာပါအားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတ
mah show sih deh, mian aja sih deh. Jadi naga, jono lo kudaan, ludaan, ludaan di, tu mian aye, atau cha kan, mah pihpo, aye sih deh suraku, jono mah mimang tu deh jalan ya lah. Betul betul ye, atau cha kan mah mah pihpe, jono lo tau kan mudi, ah, mah mian kan kan ni tau kan jabi, di sini anak sih gu, jono lo gal lenye pihpo deh mah kei sama. Alo bubang biru, amian so bubang pawin, sawya pejabah lule, taitong layabah ni. Alo minglabah, Yesus nyai di mari.